ယူလိုက်တာဆိုတော့ကျွန်တော်တို့ဒီ flat ကွက်နှစ်ကွက်က4ကျိုးကို3ကျိုးကကျတော့ flat ကွက်5ကွက်မြောက် do C ရဲ့ do နေရ open string က5 string အဲ့လိုသွားပါတယ်အဲ့ဒါပြီးရတယ် C major 7အပေါ်က5ကျိုး3ကွက်မြောက်sorry F major 7အဲ့ဒါပဲကိုက A minor တကယ်တမ်းဒီ A minor ကိုမတီးတာပါ C G F major 7သူရဲ့ intro လေးအဲ့ဒါပါပဲ solo ကတော့တော့တိတ်ရေးမကြည့်ဒီကော်လေးလှသွားပါတယ်ဒီက G F major 7 ba G E minor တကော F major 7 chorusရဲ့ကော်လေးရတော့ C G E minor F major 7 Okay မင်္ဂလာပါဒါလေးပဲကျင့်ပါ LS တွေးမိတယ်ပေါ့ alternative version ပြန်လုပ်ထားလိုက်ရလေဒါလေးပဲเนาะကော်လေးချမယ်ပထမဆုံး intro က